အချင်းမီနယ်ဖားကန့်ဒေသမှာကြောက်တူးထားတဲ့မြေစာပုံပြိုကျမှုထပ်ဖြစ်ပြီးလူ40ကျော်ပျောက်ဆုံးနေပါတယ်။အိမ်ခိုင်မြဲကသတင်းပေးပို့ထားပါတယ်ခင်ဗျာ။အချင်းမီနယ်ဖားကန့်မြို့နယ်ကန်ခါကျွရအောင်စုမှာဒီဇင်ဘာလ25ရက်နေ့ညနေ4နာရီကမြေစာပုံပြိုကျခဲ့ပြီးလူပေါင်း40ကျော်ပျောက်ဆုံးနေတယ်လို့မျက်မြင်တွေကပြောပါတယ်။ဒီဇင်ဘာလ26ရက်နေ့မှာတော့ဆန်ရန်လျားကြီးတွေနဲ့ရှာဖွေခဲ့ပေမဲ့လည်းနေ့လယ်ပိုင်းထိတော့ရှာဖွေတွေ့ရှိခဲ့ခြင်းမရှိပါဘူး။အမားရဲ့ပူသားပေါ့အခုပြောချင်တာတော့ဒီမြေလွာကြီးကိုတော့ချော့ချပေးသေးချင်တာ။ဒါမှခုနပြောလို့ပေါ့အများဒီရင်မစစ်ချတဲ့လူငယ်လူရွယ်တွေမန္တမရှင်းအောင်ပြောမယ်အသက်အန္တရာယ်ကတော့ဒါဘလူးပဲဖြစ်ဖြစ်လုကင်းလိုက်မှာဂဲမှန်လို့တော့ကုမ္ပဏီကဂဲမှန်လို့တည်သွားတာမျိုးကြတော့အခုတို့အနေထားပုံစံမျိုးနဲ့မပြောလို့ဘူးဟုတ်လားဒါသူ့ရဲ့ကံတရားဒါသူ့ရဲ့လောဘနဲ့ချာလေအခုလူမြေခဏခဏပြိုနေတာပေါ့တလမှာခုနပြော၃ကြိမ်လောက်ပြိုလာပြီဆိုရင်တော့ဒါအခုတို့ပြည်သူတွေရဲ့ကိုစားအခုတို့လည်းပြောသင့်တယ်လို့ထင်လို့တော့အခုလူညီလေးတို့နဲ့တွေ့တာပို့ကောင်းတယ်ဝိရှော့သေးခြင်းနဲ့ကိုတို့အဓိကတော့ဒါပဲတောက်ဆူခြင်းလားကျန်တာတော့မတောက်ဆူခြင်းပေါ့။ကျောက်စိန်2ဖော်ဝင်ရရှိထားတဲ့ကုမ္ပဏီများအနေဖြင့်ဒါဝဝပတ်ဝန်းကျင်မထိခိုက်မပျက်စီးစေရန်နဲ့စီမံဆောင်ရွက်ထားရမယ်အပြင်မိန့်ညွန်ကြားချက်များကိုလည်းလိုက်နာဆောင်ရွက်ရမယ်ဆိုတဲ့အကြောင်းကိုဒေသခံတဦးကအခုလိုပြောပါတယ်။ဒီနေရာတွေကမြေစာဖြစ်တဲ့နေရာတသက်မမတ်နေရာကောင်းချူတတ်မှတ်တဲ့ရိုးဒီမဟုတ်သူ့ရဲ့ဒီစားပုံနဲ့နေရာတွေကိုတို့လေကတဲ့ဘာညာတုတ်ရမှာတူတိမို့တို့ဘယ်လိုပုံလဲဆိုတော့စနစ်တကျရေလို့အမြင့်ကြီးတွေမပုံမဲနဲ့နိမ့်နိမ့်နဲ့လို့ရမှာဥပမာတို့ကရှိတဲ့နေရာရှောက်မှတုံနေချင်းကြတော့အမြင့်ကြီးတွေဖြစ်သွားကြပါဗျာကျောင်းဒီတစ်စိမ့်တော်ကြီးတွေတမလဲတို့ကြောက်တွေထဲမှာလဲတို့တုံဖို့တော့မကောင်းပါဘူးဗျာတစ်စိမ့်တော်ကြီးတွေကတကယ်နှမျိုးစရာကောင်းတယ်မှာအပင်ကြီးအပင်အပင်လေး50လောက်ရှိတဲ့အပင်ကြီးတွေကလဲအကုန်လုံးကမြေစာဖုံးသွားပြီးမှာပြောက်ွယ်တော့တော့ခုမြေစာပုံပြိုကျမှုကြောင့်တည်ဆုံသွားသူတွေကရေမစေးကြောက်ရှာဖွေသူတွေဖြစ်ပြီးဖားကံမြို့နယ်အတွင်းမှာရေမစေးကြောက်ရှာဖွေသူ300000ကျော်ရှိနေတယ်လို့သိရပါတယ်ဒီမြေစာပုံမြင့်မားမှုတွေကရေမစေးကြောက်ရှာဖွေသူတွေအတွက်အနေအများသာရှိနေတယ်လို့ပြောပါတယ်ဒီရှင်းပြောလို့ဒါက3ဒေးလောက်ရှိတယ်လို့ပြောတာပဲဒီရေမစေးကြတော့ဗျာ300000လောက်တော့ရှိမှာပေါ့အဲ့လိုဒီကျွန်တော်ဒီမြေစာပုံအမြင့်ကလည်းကျွန်တော်တို့ကြားတာစာချုပ်ထဲမှာပေ50ပဲပြည့်ရမယ်လို့အဲ့လိုကြားတာဒါပေမဲ့ခုကပေ900လောက်ရှိတယ်အဲ့လိုဖြစ်နေတာအခါကျတော့ကျွန်တော်တို့ကအဓိကကကျွန်တော်တို့ကမြေစာပုံအမြင့်ရှော့ချရေးပဲအရေးကြီးတာဘာလို့လဲဆိုတော့ဒီလာရင်မစိချတဲ့လူတွေဒီမျက်နှာတွေအကုန်လုံးကြည့်လိုက်ဒါ15နှစ်ကနေမှ40ကြားတယ်ဆိုပြအဲ15နှစ်ကနေမှ40ကြားဟာနိုင်ငံတော်အတွက်အများကြီးအလုံးလုံးလို့ရတဲ့အခြေအနေတကယ်အာကောင်းပေါင်းတာပြည်နယ်လွားနိုင်တော့အဲ့ဒီအတက်အယူကြီးပဲတည်တာလူဘောတစ်ထောင်လောက်ရှိပြီဒီမှာတည်တာပြောကြရတဲ့စုပေါင်းမြေစာပုံမှာနိုဝင်ဘာနဲ့ဒီဇင်ဘာလအတွင်းတတိယအကြိမ်ပြောကြားခဲ့တာဖြစ်ပြီးတေဆုံးသူပေါင်း100ကျော်ရှိနေပြီဖြစ်ပါတယ်ကျွန်တော်အိမ်ခိုင်မြဲကသတင်းပေးပို့ထားတာပါ